ကကျမမြင်မှာဆိုရင်စစ်တိုက်တာမဟုတ်ဘူးပြည်သူလူထုကိုလိုက်ဆတ်နေတဲ့သဘောပဲကျမမြင်တယ်အဖြစ်လဲဆိုတော့ကျမတယောက်အတွက်မဟုတ်အခုပြည်သူလူထုကိုအခုအိုမဲ့အိမ်မဲ့ပစ္စည်းတွေကိုကိုအကုန်လုံးဘာမှယူပိုင်ခွင့်မရှိဘူးလေကိုကကိုလို့ရုံထွက်ပြေးလာရတဲ့ဘဝရောက်နေတယ်အခုအိမ်တကယ်လို့အိမ်ကိုကိုပြင်ရင်တောင်မှဘယ်လိုပြင်ပြီးတော့ဆာဖာရောက်မလဲမထမသိဘူးဆရာတော်တော်လေးချေကွဲရတယ်သူကတော့ကရင်ပြည်နယ်လေးကိတ်ကော်မြို့ကထွက်ပြေးတိမ်းဆောင်လာသူတဦးဖြစ်ပါတယ်ပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလထဲမှာလေးကိတ်ကော်မြို့တစ်ကိုစစ်ကောင်စီကဝင်ရောက်စီးနင်းတိုက်ခိုက်ပြီးနောက်ဒေသခံပြည်သူအများပြားထွက်ပြေးတိမ်းရှောင်ခဲ့ရမှာသူမှလည်းပါဝင်ခဲ့ပါတယ်စစ်ကောင်စီရဲ့စီးနင်းတိုက်ခိုက်မှုကြောင့်လေးကိတ်ကော်နဲ့အနီးအနားကျေးရွာတွေကဒေသခံ6000ခန့်ဟာတောင်ရင်းမြစ်တစ်လျှောက်နဲ့နယ်စပ်ထိုင်းနိုင်ငံဘက်မှာထွက်ပြေးတိမ်းရှောင်နေရပါတယ်ပြည်ရင်းစစ်ရှေ့ကြခဲ့တဲ့မြန်မာနိုင်ငံအတွက်စစ်ဘေးရှောင်ရတဲ့ဆိုတဲ့ဖြစ်ရပ်ဟာဆယ်စုနှစ်ပေါင်းများစွာဖြစ်နေခဲ့တဲ့ဖြစ်ရပ်ဖြစ်ပြီး2021ခုနှစ်ဖေဖော်ဝါရီ1ရက်အာဏာသိမ်းပြီးနောက်မှာတော့စစ်ဘေးရှောင်ဥယေကတိတိတသားမြင့်တက်လာတာဖြစ်ပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ2022ခုနှစ်မတ်လ14ရက်နေ့ထိကောက်ယူထားတဲ့စာရင်းအရနိုင်ငံတော်ဝန်မှလူဥယေ6သိန်းနီးပါးဟာနေရက်စွန့်ခွာထွက်ပြေးနေကြရပြီအဲ့ဒီထဲကလူဥယေ9သိန်း2000ကျော်ဟာ2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းပြီးကလေးကအိုးအိမ်စွန့်ခွာထွက်ပြေးလာကြရသူတွေဖြစ်ပါတယ်တနိုင်ငံလုံးမှာရှိတဲ့ပြည်နယ်နဲ့တိုင်းတော်များများမှာအိုးအိမ်စွန့်ခွာထွက်ပြေးရတဲ့အရေးအတွက်ဒုပွားလာနေပါတယ်စစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်နေတဲ့ကရင်နီကရင်ကချင်းချင်းပြည်နယ်စကိုင်းတိုင်းရှမ်းမြောက်အစရှိတဲ့ဒေသတွေမှာလည်းအိုးပြစ်အိမ်ပြစ်ထွက်ပြေးနေရသူတွေများလာပါတယ်။ပြည်သူတွေကမိမိတို့ရဲ့အိမ်တွေပိုင်ဆိုင်သမျှတွေကိုစွန့်ပစ်ခဲ့ရတာဖြစ်တဲ့အတွက်အိုးအိမ်ဆုံးရှုံးရတဲ့အပြင်မိမိတို့ချွေတာစုဆောင်းထားတဲ့ပစ္စည်းဥစ္စာမှန်သမျှကိုစွန့်လွတ်ခဲ့ရခြင်းဟာမိမိတို့အနာဂတ်တာသမီတွေရဲ့အနာဂတ်အိမ်မက်အစီအစဉ်တွေကိုပါဖျက်ဆီးပစ်ခံလိုက်ရတာပဲဖြစ်ပါတယ်။လက်ရှိအနေအထားအရလည်းအိမ်ပြန်ဖို့ဆိုတာအလန်းဝေးနေပါသေးတယ်။ဘယ်ပြန်ရမလဲအမှစိတ်ခွေးတွေရှိနေလို့အဲ့ဒါမလို့ပြန်မပြန်လည်းမရဘူးတခါမှလည်းမပြန်ဘူးတတိယတော့မကြည့်မရဘူးအမရွာလေးအေးလေးဘိုးလို့ပြန်လည်းမွေတယ်ညပြတာဝေလည်းမရဝေမရရင်လည်းမပြန်တော့ဘူးမကူတော့ရလို့ရမယ့်အခြေလည်းမလို့ရတော့ဘူးအလိုပဲနေရမှာအာနာသိမ့်ပြီးနောက်ပိုင်းမှာစစ်ပီးရှောင်ရတဲ့ဒေသတွေရှိသလိုအာနာမသိမ့်ခင်ပြီးခဲ့တဲ့2018နဲ့2020ခုနှစ်အတွင်းရခိုင်ပြည်နယ်မှာစစ်တပ်နဲ့ရခိုင်တပ်မတော် AA တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ရခိုင်ပြည်နယ်မှာလည်းစစ်ပီးရှောင်အများအပြားရှိနေခဲ့တာဖြစ်ပြီးလက်ရှိအချိန်ထိလည်းနေရက်မပြောင်းနိုင်ကြသေးပါဘူးပလဝမြို့နယ်နှမတာကျေးရွာကအမျိုးသမီးတဦးကတော့ဒီနေရာမှာမနေချင်တော့ဘူးလို့ဆိုပါတယ်အင်းအမနီကနင်းလေမနေဆောင်ပဲဇိုက်ပိဆောင်ပွားနဲ့နင်းလေမနေဆောင်ပြီးတက်ကလေးစိတ်ကုံဝေးစိတ်ကုံဆက်ထားမှလူပဲမဟုတ်အပြုတ်ခံရရဆိုခဲရတဲ့အထင်ခံရရကိုမစက်ဆောင်ရောမစက်ရတောက်ဆောင်မတော်ရခင်းနေဆောင်စပလင်းနင်းလို့မရဆိုခဲ့ကိုကကိုတခါတည်းလက်ဆောင်စပြရခိုင်ပြည်နယ်အခြေစိုက်အရက်ဘတ်အဖွဲ့အစည်းတွေရဲ့စည်ရင်းတွေအရတော့ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ရှောင်2သိန်းကျော်ရှိခဲ့ပြီလို့ဆိုပါတယ်တေဆုံးမှုမှာလည်းအရက်သား300ကျော်တေဆုံးပြီး900ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာတော့အရင်ကတိုက်ပွဲတွေစစ်ရှောင်တွေဆိုတာမရှိခဲ့တဲ့မြန်မာနိုင်ငံအလယ်ပိုင်း၊စကိုင်း၊မကွေးလိုဒေသတွေမှာပါအိုးအိမ်စွန့်ခွာထွက်ပြေးလာသူတွေများလာပါပြီ။လေးကိတ်ကော်ကတင်းရှောင်လာသူတဦးကတော့သူ့စုတောင်းကိုဒီလိုပဲဆိုပါတယ်။အားရောဒီခေတ်ကာလအများဆုံးကျော်လွန်နိုင်ပါစေလို့ပဲကျွန်မဆုတောင်းတယ်။ဘာကြီးလဲအများဆုံးအေးချမ်းပါစေလို့ပဲကျွန်မဆုတောင်းတယ်ဒီလိုဒုက္ခတွေနှောင်လာနောက်တာကလေးတွေဘတော်မှထမကြုံရပါစေလို့ပဲကျွန်မဆုတောင်းတယ်ကျွန်မတို့ပြေးရတဲ့လူမျိုးသမီးကျွန်မတို့ရဲ့ကလေးတွေလည်းဒီလိုမျိုးခက်ဆစ်ဆစ်မပြေးရပါစေလို့ပဲဆုတောင်းတယ်ဆရာ